လုံးပဲမင်္ဂလာပါဆရာမကရာဟုလို့အဋ္ဌံအစီအစဉ်လေးအကြောင်းကိုဗီဒီယိုကလစ်လေးနဲ့ပြောပြပေးမှာဖြစ်ပါတယ်။ဒီအဋ္ဌံအစီအစဉ်လေးဟာပြုလုပ်သူအတွက်ပြင်းမှန်းမှုစင်ရဲမှုတွေကနေတဖြည်းဖြည်းချင်းကင်းလွတ်ချမ်းသာခြင်းကိုဖြစ်စေပါတယ်။အထူးသဖြင့်စိတ်အစဉ်မှာပြင်းမှန်းခြင်းစိတ်အစဉ်မှာညှဉ်းနှွမ်းခြင်းရှိနေတဲ့သူတွေပို့ပြီးတော့ဆောင်ရွက်တတ်ပါတယ်။အခက်အခဲပြင်းမှန်းမှုတွေကနေတဖြည်းဖြည်းချင်းစိတ်ရောကိုယ်ပါလွတ်ကင်းစေတဲ့အဋ္ဌံကျင့်စဉ်တွေဖြစ်ပါတယ်။ဒါကတော့ရာဟုလောအဋ္ဌံကျင့်စဉ်ဖြစ်ပါတယ်။နောက်ဒါကြောင့်တိတ်တန့်ဗီဒီယိုကလစ်ကလေးနဲ့ပေါ်ပြပေးလိုက်တာပါ။ပြုလုပ်ရမှာကဖခင်ကြောင့်တော့ရှေ့မှာဒီလိုပုဂံများတစ်ချက်အောက်မှာခံလုံးဝကြည်လင်နေတဲ့ဖန်ခွက်ထဲမှာရေးပြထည့်ပါမယ်။ပြီးရင်တော့မနေ့နေထွက်တဲ့အချိန်ကနေမဝင်ခင်အချိန်ကာလအတွင်းမှာနမောတေနေမင်းပရိတ်အဋ္ဌံကိုဆောင်ရွက်ဖို့ဖြစ်ပါတယ်။ဖခင်ရှင်ထံမှာဩဃာတအစချီပြီးဖျားရှခိုးမယ်။ငါးပါးတိကခံယူမယ်။ပြီးရင်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံမှာအရှင်မြတ်စွာဘုရားတပည့်တော်သည်နမောတေနေမင်းပရိတ်ကို88ကြိမ်တည်တည်ရုပ်ပွားတရဆယ်လျက်ပူဇော်မည်ဖြစ်ပါ၏ဗျာ။ရှင်တော်ဘုရားဤနှုတ်ထွက်စကားကိုပူဇော်မည်ဖြစ်ပါသောကြောင့်ပူဇော်ခွင့်ပြုပါဗျာ။ဆိုပြီးတော့ခွင့်ပန်လိုက်ပါဖြစ်ပါတယ်။ပြီးရင်တော့ညာဘက်လက်နဲ့ဖန်ခွက်ကိုကိုင်းဘယ်ဘက်လက်ကညာဘက်လက်ရဲ့လက်ကဝင်တာကိုအသာလေးထိထားပါဒါဟာဂါရဝပါပြီးရင်တော့နမောတေဆိုတဲ့เนาะနေမင်းပြိတ်ကိုပူဇော်ရမှာဖြစ်ပါတယ်ပူဇော်တဲ့အခါမှာ88ကြိမ်တိတိပူဇော်သွားဖို့ဖြစ်ပါတယ်အဲ့တော့အဲ့ဒီလိုကိုင်းထားတဲ့လက်ဟာ88ကြိမ်လုံးမထိနိုင်ဘူးညောင်းလို့ဖယ်လို့ရောရသလားဆိုရင်ရပါတယ်အတက်နိုင်ဆုံးတော့ထိကန်ထားဖို့တော့ဗတိထားပြီးဆောင်ရွက်သွားပါ88ကြိမ်ပြည့်ပြီးသွားပြီဆိုရင်တော့ဒါနေမင်းပရိနမောတိနေမင်းပရိအဋ္ဌံအောက်သွားပါပြီဆရာမနမောတိနေမင်းပရိကိုတိတက်တင်ပေးထားတာဖြစ်လို့ရွတ်ဆိုပူဇော်ပြခြင်းမပြုတော့ပါဘူးเนาะ3 you click ရှေ့မှာဆိုလို့ပါအဲ့တော့အဲ့ဒီလိုနမောတိနေမင်းပရိပူဇော်လို့ပြီးသွားပြီဆိုရင်တော့ဘေးမှာဇောင်းရှိတဲ့ဗကံကြားပဲဖြစ်ဖြစ်ဖလာပဲဖြစ်ဖြစ်ပြင်ဆင်ထားပါပြီးရင်တော့အဲ့ဒီနမောတိနေမင်းပရိတ်ကိုပူဇော်ထားတဲ့ရေဖန်ခွက်ကိုညာလက်နဲ့ကိုင်းပြီးအဲ့ဒီတဲ့ကိုရေသွန်ချပြီးတော့ရေဆက်ချတဲ့ပုံစံမျိုးပဲရေဆက်ချတစ္ဆာပြုတ်เนาะတစ္ဆာတိုင်တယ်ပြီးဆန္ဒပြုပါမှာဖြစ်ပါတယ်အကျွန်တော်ဒီယခုအခါနေမင်းနမောတိနေမင်းပရိတ်ဂါထာတော်ကြီးကို88ကြိမ်တိတိရောပွားတဲ့ဆယ်ပူဇော်ခဲ့ပါ၏ဤပူဇော်သောချိန်ကာလတွင်ဖခင်တရားတန်ခါယရဏ3ပါဤဂုံကျေးစုတို့ကိုဥထိတ်ထားလျက်ပူဇော်ခဲ့ပါ၏ဤပူဇော်ခဲ့ရသောနမောတိနေမင်းပရိတ်ဤတကောတော်အချိုးတော်အစွမ်းတော်တို့ကြောင့်အကျွန်ုပ်တွင်ပူလောင်ကြောင်းကြွေစိတ်တော်ကညှိုးနှွမ်းနေရပါတော့အဲ့တော့ကိုယ့်ရဲ့အခက်အခဲတစ်ခုပေါ့နော်ဆန္ဒပြုဤပူပင်တို့သည်လွင့်ငင်း၍အမောင်ဖုံးညမှကင်းကအေချံတာယာချင်းကြည်လင်တောက်ပါခြင်းတို့ဖြင့်ယက်တီနိုင်ခြင်းဖြစ်ပါစေသားเนาะဖခင်လို့မပြောပါနဲ့ဖြစ်ပါစေသားဆိုပြီးတော့တစ်ဖက်ပကံဖလားပေါ့ဒေသွန်ချပြီเนาะတစ္ဆာဆိုဆန္ဒပြုပါမှာဖြစ်ပြီးရင်တော့ဒီချိန်ကိုမိမိရဲ့အိမ်မှာရှိတဲ့เนาะတောက်ရီကံတောက်ရီအိုးချိုးကံသုံးအိုးသုံးတဲ့သုံးရီအိုးအစရှိတဲ့နေရာတွေမှာထဲရမှာဖြစ်ဒါကနေဘက်နေမင်းပြိနေရောင်ပြောက်ပြီးတော့เนาะညအမောင်ရောက်လာပြီဆိုတဲ့အချိန်ကစပြီးနိုင်နဲ့မိုးတော့အလင်းမရောက်မိအချိန်ကာလအတွင်းမိမိတို့အစဉ်ကြေရအချိန်ကိုနမောတေလာမင်းပြိအဋ္ဌံပူဇော်ခြင်းကိုပြုပါမှာဖြစ်ပါတယ်အဲ့ဒီနမောတေလာမင်းပြိကလည်းထိုးခဲ့တော့ပါပဲเนาะရေကိုထည့်ထားမယ်เนาะဆရာမဒါခုနကနမူနာလုတ်ပြလိုက်တော့ရေမရှိတော့ဘူးအဲ့တော့ရှင်ကိုအပြစ်ထဲမယ်ဒီလိုဖန်ခွက်နေပဲเนาะပြီးရင်တော့မြတ်စွာဘုရားရှင်ထံမှာဩဃာတအစချီပြီးငါးပါးတိကခံယူမယ်ပြီးရင်တော့မြတ်စွာဘုရားရှင်ထံမှာခွင့်ပန်ပါမယ်အရှင်မြတ်စွာဘုရားတပည့်တော်သည်မြတ်စွာဘုရားရှင်ကိုရမြတ်ကြီးဤနှုတ်ထွက်တော်ဖြတ်တော်နမောတေလာမင်းပရိအာ88ကြိမ်တိတိရောပွားတရဆယ်လျက်ပူဇော်မိဖြစ်ပါ၏တပည့်တော်အားပူဇော်ခွင့်ပြုပါဗျာဘုရားရှင်ခွင့်ပန်ပါမယ်ပြီးရင်တော့
နံပါတ်1လမင်းပြိတ်ကိုပူဇော်ရမှာဖြစ်ပူဇော်တဲ့အချိန်မှာခုနကနေမင်းပြိတ်ပူဇော်တကယ်တော့ပဲညာလက်နဲ့ဖန်ခွက်ကိုကိုင်တယ်ပြီးရင်တော့လက်ကဝင်နှောင်းကိုဘယ်လက်ထိကိုင်ထားမယ်တကယ်တော့ဒီလိုကြီးလှုပ်ထားဖို့မလိုပါဘူးဒီလိုကြီးလှုပ်ထားရင်တအားပင်မမှာဆိုလို့ပါနော်လက်နှစ်ဖက်နဲ့ကိုင်တယ်လို့သဘောမျိုးဖြစ်ပါတယ်ညာလက်နဲ့ကိုင်တယ်ဘယ်လက်ကလက်ကညာလက်ရဲ့လက်ကဝင်ကိုထိကိုင်ထားမယ်အဲ့တော့ပြင်ဆင်ပြီးထိုင်တဲ့နေရာကိုလည်းပဲအဲ့ဒီလိုလုံလို့ရှင်းပြအောင်ပေါ့ကြာကြာလုံနိုင်အောင်เนาะပြင်ဆင်ထားဖို့လိုပါတယ်အဲ့ဒီလိုလုံပြီးတော့နမောတေလာမင်းပရိတ်ကို88ခေါက်ပူဇော်ရမှာဖြစ်ပါတယ်เนาะ88ခေါက်ပူဇော်လို့ပြီးသွားပြီဆိုရင်တော့အဲ့တော့ခုနကလိုပဲနေမင်းပရိတ်ကိုသစ္စာပြုတော်လို့ပဲသစ္စာပြုသစ္စာတိုင်တယ်ပြီးစန္ဒပြုရင်းနဲ့ရေကိုလောင်ရတွန်လောင်ရမှာဖြစ်တယ်ပြီးရင်တော့အဲ့ဒီရေကိုမိမိတို့အိမ်တောက်ရေအိုးသုံးရေအိုးတွေမှာထည့်ရမှာဖြစ်ပါတယ်အဲ့ဒီလိုအတွဲလိုက်နေမှာနေမင်းပြိညမှာလာမင်းပြိအဲ့ဒီလိုအတွဲလိုက်အတွဲလိုက်အတွဲလိုက်ပူစော်သွားတာ24ရက်တိတိပြည့်ပြီဆိုရင်အဋ္ဌကံကြီးတစ်ခုအောင်မြင်ပါပြီเนาะအဲ့ဒီလိုအဋ္ဌကံကြီး24ရက်တစ်ကြိမ်အောင်မြင်နှစ်ကြိမ်အောင်မြင်သုံးကြိမ်အောင်မြင်အဲ့ဒီလိုအောင်မြင်မှုကို10ကြိမ်အထိအောင်မြင်အောင်ဆောင်ရွက်သွားဖို့ဖြစ်ပါတယ်အဲ့တော့နမောတေနေမင်းပြိလာမင်းပြိကိုပူဇော်နေတဲ့အချိန်မှာငါသည်မြတ်စွာဘုရားရှင်ကိုရမြတ်ကြီးဤကြီးညံ့လှစွာသောမြင့်မြန်လှစွာသောနှုတ်တော်မှပြောခဲ့သောစကားမိန့်ခဲ့သောစကားတို့ဖြစ်ပါတယ်အဲ့ဒီစကားတွေကိုဖတ်ပြီးတော့ရွတ်ဆိုပြီးပူဇော်မှာဖြစ်တဲ့အတွက်ဘုရားရှင်ရဲ့နှုတ်ထွက်တော်ကိုပူဇော်ရမှာဖြစ်တဲ့အတွက်အလွန်တန်ဖိုးကြီးသောအလုပ်ကိုဆောင်ရွက်နေရခြင်းဖြစ်တယ်ဆိုရယ်စိတ်နဲ့ဒရာစိတ်ပိဋိစိတ်တွေနဲ့ဆောင်ရွက်ရမှာဖြစ်တယ်။မိမိပြုလုပ်တဲ့ကျင့်စဉ်အဋ္ဌထံတွေမှာအကျိုးသက်ရောက်မှုအင်အားထင်ရှားမှုဘယ်လောက်ရှိတယ်မရှိဘူးဆိုတာအဲ့ဒီကျင့်စဉ်ဆောင်ရွက်နေတဲ့အချိန်မှာမိမိရဲ့ဒရာစိတ်ကြည်ညိုစိတ်เนาะဖက်တန်တဲ့စိတ်တွေပေါ်မှာမူတည်ပြီးကြောင်းလဲစေပါလေ။ဒါကြောင့်နမောတေနေမင်းပြိတ်လာမင်းပြိတ်ကိုပူဇော်တဲ့အချိန်ကာလတွေမှာယုံကြည်မှုဆိုတဲ့ဒရာစိတ်နဲ့အတူနော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့နှုတ်ထွက်တော်ကိုကြည်ညိုစွာသရတရားအပြည့်နဲ့ပူဇော်နေတဲ့စိတ်အဲ့ဒီစိတ်မျိုးကိုပဲထားရမှာဖြစ်တယ်နော်အဲ့ဒီလိုပူဇော်နေတဲ့အချိန်မှာအော်နမောတေနေမင်းပြိတ်လာမင်းပြိတ်ကိုပူဇော်တာငါရှိနေတဲ့အကျွေးတွေကြောင့်စိတ်ပူနေရတာဒီပြည့်ပြောက်တော့မယ်နော်ငါရရရှိတဲ့ငွေတွေရတော့မယ်စတဲ့စိတ်မျိုးကိုမထားပါနဲ့အဲ့ဒါဒီလောဘနဲ့ရှင်သောလောဘနဲ့ရှင်သောစင်ရင်မှုဖြစ်ပါလေ။ဒါကြောင့်ဆရာမเนาะပြောခဲ့တဲ့ line မှာလို့ပဲစန္ဒနဲ့ရှင်သောစင်ရင်မှုမျိုးဖြစ်အောင်စန္ဒနဲ့ပြင်းပြတော့စန္ဒနဲ့ရှင်၍ဆောင်ရွက်တော့เนาะအဋိဋ္ဌံကျင့်စဉ်အဖြစ်နဲ့နမောတေနေမင်းပြိတ်လာမင်းပြိတ်ကိုစနစ်တကျပူဇော်ပြီးမိမိရဲ့စိတ်တရံမှာလွှမ်းမိုးနေတဲ့ရာဟုရဲ့အရေးအမဲကြီးကိုလုတ်ကင်းအောင်ဆောင်ရွက်နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါရဲ့